ဒီနေ့ကျွန်တော်တို့ကမှကျေးဇူးလိုက်ပါတယ်ဒီမှာဒီနေ့ပြသပေးမှာတော့ဘယ်ရီယယ်ဖိုးရက်စက်ရဲ့အလွယ်တကူဖြုတ်ပြီးတန့်ရှင်းလုပ်လို့ရတဲ့အကြောင်းလေးပဲဖြစ်ပါတယ်ရှင်